ပဲအဖွဲ့စည်းပေးအာဏာရှင်မှဝင်ရောက်စစ်ပတ်တာမျိုးမရှိတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုကီနီပြည်နယ်မှာစတင်ကျင့်သုံးနေပြီလို့ကီနီအမျိုးသားတွတ်တိုက်ရေးပါတီ KNPP ကပြောပါတယ်။မြေဥတော်လိုင်းရဲ့နှစ်ကျော်ကာလအတွင်းမှာဂရင်းလက်နက်ကင်တော်လိုင်းရဲ့အင်အားစုတွေကဂရင်းပြည်နယ်ရဲ့ထွက်ဝဲကျော်ကိုထိန်းချုပ်လာနိုင်တဲ့နောက်မှာအခုလိုမျိုးကိုပိုင်အုပ်ချုပ်မှုစနစ်တွေကိုကျစ်တုံးလာတာလို့ KNPP အတွေ့အမူနဲ့ဥအောင်ဆန်းမြင့်ကပြောပါတယ်။ကျွန်တော်တို့ကတော့ပြည်နယ်ရဲ့ territory တဝက်ကျော်ကိုကျွန်တော်သိမ်းထားနိုင်ပြီ။ဒါကြောင့်မလို့ကျွန်တော်တို့ဒီအုပ်ချုပ်ရေးဥပဒေတရားစီရင်ကိုကျွန်တော်တို့လက်ကျွန်တော်တို့ချိန်နဲ့ကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်ပြီ။အဲဒီအတွက်ကြောင့်လည်းကျွန်တော် KSCC တို့ IEC တို့ဆိုတော့ကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်တို့ရဲ့ပြည်နယ်ရေးကိုပေါ့နော်ကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အုပ်ချုပ်ရေးဥပဒေပြည်တရားစီရင်စရှိကြတယ်ကိုကျွန်တော်တို့ပူတိုင်းပေါ့နော်ကျွန်တော်တို့ဆောင်ရွက်နေပြီဖြစ်တယ်ပေါ့ ဂရင်းပြည်နယ်အတံပင်ခံကောင်စီ KSCC နဲ့ဂရင်းပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တို့ကနေတဆင့်အုပ်ချုပ်ရေးဥပဒေပြုတ်ရေးတရားစီရင်ရေးစတဲ့လုပ်ငန်းတွေကိုအကောင်အထည်ပေါ်ဆောင်ရွက်နေတယ်လို့ဆိုပါတယ် လက်ရှိမှာဂရင်းလက်နက်ကင်တော်လန်ရေးအင်အားစုတွေကပြည်နယ်ရဲ့60ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီတပ်က10ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကျော်ကိုတော့တော်လန်ရေးအဖွဲ့တွေကဝင်ထွက်သွားလာနေတယ်လို့စစ်ကောင်စီတပ်ကပါဝင်ထွက်နေတဲ့စစ်ဖြစ်ပွားရာဇုံဖြစ်တယ်လို့ KNPP ကဆိုပါတယ်ကိုချမကိုဖန်တီခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေကိုဂရင်းပြည်နယ်ထဲမှာစတင်လှုပ်ဆောင်လာနိုင်ပေမဲ့လည်းတနိုင်ငံလုံးအတိုင်းအတာနဲ့ Federal Democracy ပြီးထောင်စုကိုတည်ဆောက်မယ်ဆိုရင် နိုင်ငံအတွင်းမှာရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးအားလုံးဆရာနာရှင်အောက်ကနေလွတ်မြောက်ဖို့တနည်းတညွတ်တည်းစုပေါင်းတွန်းလှန်ဖို့လိုတယ်လို့ဦးအောင်ဆန်းမြည်ကဆက်ပြောပါတယ်ဆိုတော့ဒီနေ့တော်လိုင်းရေးကလူတုလူတန်းစားအသီးသီးပါဝင်တဲ့အားကောင်းတဲ့တော်လိုင်းရေးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုကြည့်ရင်ပဲကျွန်တော်တို့ကအချိန်မီးပေါ့နော်တရားရာခိုင်နှုန်းကိုကျွန်တော်
လို့မရဘူးအဲ့ဒီတော့ကြောက်တခြားအာပြည်နယ်ဒီကောတိုင်းနယ်ပြည်နယ်တွေကအားလုံးကကျွန်တော်တို့ greeny လိုမျိုးတညီတညွတ်ထဲနဲ့ကျွန်တော်တို့အာဒီနေ့တော်လန်ရေးကိုစုပေါင်းအင်အားနဲ့ဆွေးနွေးမယ်ဆိုရင်တော့ဒီစစ်ကောင်စီကတော့လက်ပြန်တစ်ဘက်ကပြုတ်ကြမှာကျင်းသေးပါတယ် greeny ပြည်နယ်မှာကိုပိုင်အုပ်ချုပ်ရေးစနစ်ကိုအကောင့်ထက်ဖော်ပေးနေတဲ့ကရနီပြည်နယ်အတိုင်းအမခံကောင်စီ KSCC ကိုပြည်ခဲ့တဲ့2022ခုနှစ်ဧပြီလ9ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုတော့2023ခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်ကရနီပြည်နယ်အတိုင်းအမခံကောင်စီ KSCC မှာကရနီမျိုးသားတိုးတက်ရေးပါတီ KNPP ကရနီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF 2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်အမတ်တွေကရနီပြည်နယ်အတွင်းမှာရှိတဲ့လူငယ်အဖွဲ့အစည်း9ဖွဲ့၊ကရနီအရက်ဖက်အဖွဲ့အစည်း10ဖွဲ့နဲ့ကရနီမျိုးသမီးအဖွဲ့အစည်း4ဖွဲ့တို့ပါဝင်ပါတယ်။ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC မှာတော့ KNPP ဥက္ကဋ္ဌခူရပါဝင်အဖွဲ့ဝင်6ဦးနဲ့ကနဦးဖွဲ့စည်းထားတာဖြစ်ပါတယ်။